င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ23ရက်နေ့အတန်လွဲ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မဟာအမီပါ။ဒီနေ့သတင်းတွေထဲမှာတော့အာနာသိန်းစစ်ကောင်စီကဒုတိယသမ္မတဦးဟန်နရီဗန်ချီယူကိုကျန်းမာရေးအရာဆိုပြီးတော့တာဝန်ကနေအနားယူခွင့်ပြုလိုက်ပါတယ်။မြစ်ချနာမြို့နယ်မော်ဖောင်းရွာကဖမ်းဆီးခံလိုက်ရတဲ့ဘာသာရေးဆရာ3ယောက်နဲ့ကျောင်းဆောင်2ယောက်လွတ်မြောက်လာခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ကောလင်းမြို့မှာတိုက်ပွဲပြင်းထန်ပြီးနှစ်ဖက်တေကြီးထိခိုက်မှုတွေရှိနေတဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်မှာလက်စစ်မီးတွေပိုပြတ်အောင်မယ်ဆိုတဲ့အကြောင်းနဲ့မွန်ပြည်နယ်မှာစခန်းသိမ်းမြို့သိမ်းတိုက်ပွဲတွေဖြစ်လာဖို့ဘာတွေလိုအပ်နေပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။အာနာသိန်းစစ်ကောင်စီကဒုတိယတမ္တာဦးဟင်နရီဘင်တီယူကိုကျမရဲ့အရာတော်ဝန်ကအနားယူခွင့်ပြုလိုက်တယ်လို့မနေ့ကဧပြီလ22ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာလိုက်ပါတယ်။စစ်ကောင်စီအမိန့်အမှတ်33မင်းဆောင်2024နဲ့ပုံမှန်419အရာအနားယူခွင့်ပြုလိုက်တာဖြစ်တယ်လို့အသိပေးထားပါတယ်။ဦးဟင်နရီဘင်တီယူဟာ NLD အစိုးရလက်ထက်ကပြည်သူ့လွတ်တော်မှာမဲအရေအတွက်352မဲထဲက89မဲရရှိပြီးဒုတိယတမတန်းနှင့်ဖြစ်လာခဲ့သူပါ။မြန်မာနိုင်ငံကိုစစ်တပ်အာဏာသိမ်းပြီးချိန်မှာလဲပုံမှန်၄နှစ်၄အရာဒုတိယတမတအဖြစ်ဆက်ရှိခဲ့ပြီးစစ်ကောင်စီယာယီတမတဦးမြင့်စွေရဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီမှအဖွဲ့ဝင်ဖြစ်ပါဝင်ခဲ့သူဖြစ်ပါတယ်။မြစ်ကျနားမြို့နယ်မော်ဖောင်းရွာကဖမ်းဆီးခံလိုက်ရတဲ့ဘာသာရေးဆရာ၃ယောက်နဲ့ကျောင်းဆောင်၂ယောက်ပြန်ပြီးလွတ်လာပြီလို့အသင်းတော်နဲ့နှိစက်သူတွေကပြောပါတယ်။မနေ့ည9နာရီလောက်မှာဖမ်းဆီးခံလိုက်ရတဲ့ဘာသာရေးအမှုတော်ဆောင်ဆရာ၃ယောက်နဲ့အတူကျောင်းဆောင်၂ယောက်ဟာငြိမ်းချမ်းရေးအကျိုးဆောင်အဖွဲ့ PCG ရဲ့အာမခံချက်နဲ့လွတ်မြောက်လာတာလို့ဆိုပါတယ်။ဧပြီလ19ရက်နေ့ကမြစ်ကျနားမှာရှိတဲ့မြောက်ပိုင်းတိုင်းလေတပ်စခန်းရှော့တိုက်ဒုံးနဲ့တိုက်ခိုက်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးမင်းမြန်စစ်ဆေးစရာတွေရှိတာကြောင့်လို့ဆိုပြီးဧပြီလ20ရက်နေ့ညကသူတို့ကိုတပ်ဆိုင်ရာဖះချောင်းတွေစီကနေတဆင့်ဖမ်းဆီးသွားတာပဲဖြစ်ပါတယ်။မြောက်ပိုင်းနောင်ချုံမြို့နယ်မှာစစ်ကောင်စီတပ်ကလေကြောင်းဘုံကျဲတိုက်ခိုက်မှုကြောင့်အမျိုးသမီး2ဦးအပါအဝင်စုစုပေါင်း4ဦးသေဆုံးခဲ့ပါတယ်။ပြီးခဲ့တဲ့တနင်္လာနေ့မနေ့ရှမ်းပြည်နယ်နဲ့မန္တလေးနယ်စပင်းဦးလွင်နဲ့နောင်ချုံမြို့နယ်အကြားတရက်ကုန်းကျေးရွာနဲ့အနီးပတ်ဝန်းကျင်ကျေးရွာတွေကိုစစ်ကောင်စီတပ်ကလေကြောင်းဘုံကျဲတိုက်ခိုက်ခဲ့လို့တေဆုံးခဲ့ရတာဖြစ်ပါတယ်။အဲ့ဒီမတိုင်ခင်ဧပြီလ14ရက်နေ့ပြည်သူ့လူမျိုးစစ်တပ်ကတော်ကိုမန်းလေး PDF တပ်ဖွဲ့ကရှော့တိုက်ဒုံးနဲ့ပစ်ခတ်တိုက်ခိုက်ပြီးတဲ့နောက်ပြည်သူ့လူမျိုးနဲ့ရှစ်မိုင်ခန့်သာကွာဝေးတဲ့နောင်ချုံမြို့နယ်အစတရက်ကုန်းကျေးရွာခြေဆိုင်စစ်ကောင်စီတပ်စခန်းကိုထပ်မံထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာဧပြီလ15ရက်နေ့တုန်းကသိမ်းဆည်းနိုင်ခဲ့ပါတယ်။ပြင်းဦးလွင်မြို့စစ်တပ်ကတို့ DSA TSTA နဲ့ညောင်ကုန်းရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်လက်နဲ့ကြီးပစ်ခတ်မှုနဲ့လေကြောင်းဘုံကျဲတိုက်ခိုက်မှုတွေကြောင့်တရက်ကုန်းစာလီနဲ့ပါဟတ်ကျေးရွာဘုံကြီးကြောင်းထိခိုက်ပျက်စီးခဲ့ပြီးညောင်သုံးကျေးရွာရွာလုံးကျွတ်နေရင်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်ကမ္ဘာလုံးဆိုင်ရာချင်းအဖွဲ့အစည်း Global Chin Film Organization ဟာမီဇိုရမ်ပြည်နယ်အတွင်းကဩဇာကြီးအရက်ဖတ်အဖွဲ့အစည်းတွေနဲ့တွေ့ဆုံပြီးတော့စစ်ပေးဆောင်တွေအရေးဆွေးနွေးခဲ့ကြပါတယ်။အမေရိကန်၊ဆွစ်ဇာလန်နဲ့စင်ကာပူနိုင်ငံတွေကလည်းရောက်လာကြတဲ့ Global Chin Film Organization အဖွဲ့အစည်းခေါင်းဆောင်တွေဟာဧပြီလ22ရက်နေ့ညနေပိုင်းမှာဘဟိုမီဇိုလူငယ်အသင်း CYMA ခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ကြပြီးတော့စစ်ပေးဆောင်ကူညီထောက်ပံ့ရေးအတွက်ရူပီးငွေနှစ်သိန်းပေးအပ်ခဲ့တယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။စစ်တွေမျိုးကစစ်ဘေးရှောင်ဖို့ထွက်ပြေးလာရင်စစ်ကောင်စီတပ်ရဲ့တနက်နဲ့ပစ်ခတ်မှုနဲ့မိုင်းပေါက်ကွဲမှုတွေကြောင့်တေဆုံးထိခိုက်ဒဏ်ရာရရှိတာတွေရှိခဲ့ပြီးအဖမ်းခံခဲ့ရတဲ့သူတွေကိုမိုင်းတံဖို့အတိုင်းပြန်လျော်ပေးဖို့စစ်တပ်ကဖိအားပေးနေပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။ပြီးခဲ့တဲ့ဧပြီလ20ရက်နေ့ညနေပိုင်းကစစ်တွေမျိုးနဲ့ကန်းကော်ကျောင်းမှာစစ်ဘေးရှောင်ဖို့ထွက်ပြေးလာကြတဲ့ရခိုင်လူမျိုး200လောက်ဟာစစ်ကောင်စီတပ်ရဲ့တနက်နဲ့ပြစ်ခတ်ဟန်တာခြင်းကိုခံခဲ့ရပါတယ်။တနက်တန်တွေကြောင့်စစ်ဘေးရှောင်လူအုပ်ကြီးဟာညအမောင်ထဲမှာပြင်းမိပြေးရာပြင်းရင်ကနေစစ်တပ်ထောင်ထားတဲ့မြေမြုံမိုင်းတွေကိုတန်းနေမိပြီးပောက်ကွဲခဲ့ရာကနေလူ၄ဦးသေဆုံးပြီးတော့ထိခိုက်ဒဏ်ရာရရှိသူ30ကျော်အထိရှိခဲ့ပါတယ်။မိုင်းပေါက်ကွဲလို့ခြေထောက်ပြတ်ထွက်သွားသူတွေရှိတယ်လို့ပြည်ရင်ကနေစစ်ကောင်စီတပ်ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရသူဟာလည်း100ကျော်အထိရှိတယ်လို့သိရပါတယ်။ဒီအဖြစ်အပျက်ဟာမြို့ထဲမှာပိတ်မိနေတဲ့ပြည်သူတွေလူမျိုးဖို့အတွက်အရေးစွန့်ထွက်ပြေးရင်းမိုင်းအန်ဒီရင်နဲ့ကြုံတွေ့ခဲ့ကြရတာဖြစ်ပါတယ်။ဖမ်းဆီးခံရသူတွေကိုစစ်ကောင်စီတပ်ကမိုင်းတံဖိုးတစ်လုံးကိုသိန်း20အနေနဲ့သုံးလုံးအတွက်သိန်း60တောင်းတယ်လို့လည်းဒေသခံတယောက်ကပြောဆိုပါတယ်။ဒေသခံရဲ့ပြောဆိုချက်ကိုတော့နရီစရာသတင်းဌာနကလုံခြုံရေးအရာအသံအစားထုတ်ဖော်ပြပေးထားပါတယ်။မိုင်းသုံးလုံးစက်တိုက်ပေါက်ပြီးခနားလေးအတွက်မှာပဲအဲစက်သားတွေထွက်လာပြီးတော့ကျဆံမိုးရွာတယ်လို့ပဲတင်းတိုင်းတွေနဲ့ပြစ်ကြတယ်။အဲ့လိုတင်းတိုင်းပြစ်တဲ့အချိန်မှာဒဏ်ရာသွားသူတွေကတော့ဆင်းနေရလောက်ရှိတယ်။တင်းတိုင်းပြစ်တဲ့အချိန်မှာပြည်သူတွေကရှုံပုတ်ထွေးဝင်ပြီးတော့ပုံနေကြတဲ့သူတွေ124ယောက်ကတော့အဖမ်းခံရတယ်။ပြီးတော့အဲ့လိုပောက်ကွဲသွားတဲ့မိုင်းအတွက်ပေါ့နော်ဟိုတလုံးကိုတိုင်းနေစီစီပြေးရမယ်လို့စစ်ကောင်စီကတော့ပြောတယ်။အရက်ခတ်တက်တော် AAC UC ရှုပ်ဘူးရှုပ်ထုံးမြင့်နိုင်ကပြီးခဲ့တဲ့ April 10ရက်နေ့မှာကြာရောက်တဲ့တက်တော်နေအခမ်းအနားကိုပြပိုးတဲ့သဝန်လာမှာစစ်တွေနဲ့ကြောက်ဖြူမျိုးနေလို့စစ်ကောင်စီထိန်းချုပ်မှုနေမြေအတွင်ပိတ်မိနေကြတဲ့ဒေသခံပြည်သူတွေအနေနဲ့လွမြောက်နေမြေတွေကိုအမြန်ဆုံးတင်းရှောင်ကြဖို့နဲ့အဆုံးအဖြတ်တိုက်ပွဲအတွက်ပြင်ဆင်ထားကြဖို့ပြောဆိုပြီးနောက်မှာအခုလိုဒေသခံတွေဟာနေလန့်မျိုးစုံနဲ့မျိုးကနေစွန့်ခွာထွက်ပြေးနေကြတာဖြစ်ပါတယ်။စကိုင်းတိုင်းနဲ့ကချင်ပြည်နယ်အဆက်ကွန်လင်းမျိုးနယ်မှာစစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲပြင်းထန်ခဲ့လို့နှစ်ဖက်ထိခိုက်သေးဆုံးမှုတွေရှိခဲ့တယ်လို့ကွန်လင်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးဝသတင်းပေးပို့ထားပါတယ်။တိုက်ပွဲကတော့တနင်္ဂနွေနေ့မနက်ပိုင်းကလေးကစတင်ဖြစ်ပွားခဲ့တာဖြစ်ပြီးတော့ကောလင်းမျိုးနယ်အရှိချမ်းတဇူးရွာတဝိုက်ကိုစစ်ကောင်စီတပ်ဘက်ကစစ်ကြောင်းထိုးလာရာကနေထိတွေ့မှုတွေဖြစ်ခဲ့တာလို့ဆိုပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်က၈ယောက်ထပ်မံနဲ့တေဆုံးခဲ့တယ်လို့ကာကွယ်ရေးတပ်ဘက်ကလည်း၁ယောက်တေဆုံးခဲ့ရတယ်လို့ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတယောက်ကပြောပါတယ်။ကလေးကမနဲ့စောစောမုံမလင်းကနေစဖြစ်နေတယ်လို့ပြောတယ်ဗျ။ကိုယ့်ဘက်ကတော့တော်တော်ထိနာတယ်ပြောတယ်။ထိနာတော့ကျွန်တော်တို့ဟောင်းဝိုင်ဇာနဲ့ဝင်းတို့တတဲအောင်ဆက်လန့်ထောက်ပြီးတော့ပြစ်ကူပေးတဲ့အတွက်ကျွန်တော်ဘက်ကလည်းထိခိုက်တန်ရာနဲ့ရဲဘော်တယောက်ကြာဆုံးတယ်တော့အကြမ်းမြားချသိရတယ်ဗျ။ကိုယ့်ဘက်ကတော့တော်တော်များများကြားတယ်လို့ပဲသိရပါတယ်။ဒါအပြင်ဝင်းတို့ခလာရတင်းတင်းတုံညာတက်ကနေလဲဟာဝီဇာဒရုန်းပုံးသီးတွေနဲ့ခြာပြီးတိုက်ခိုက်ခဲ့တယ်လို့ကောလင်းခရိုင်တရင်တက်ကထုတ်ပြန်ထားပါတယ်။တိုက်ပွဲဖြစ်ခဲ့တဲ့တဇူးရွာကိုလည်းစစ်ကောင်စီတက်ကအရင်ကတည်းကမီးရှို့ဖျက်ဆီးခဲ့တဲ့ရွာဖြစ်ပြီးရဲသားတွေလည်းထွက်ပြေးတိမ်းရှောင်နေရတယ်လို့ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်။အော်တဇူးကတော့ဒီပုံမှန်တိုင်းဆိုရင်တော့ဒီမြို့နဲ့ငားမိုင်ဝန်းကျင်လောက်မှာပဲရှိပါတယ်။သူကတော့ပုံမှန်တိုင်းတော့သူမြင်တော့ဆစ်ချောင်းထိုးပြီးလို့ကျွန်တော်တို့ပြည်သူတွေတော်များများထွက်ပြေးနေရတဲ့နေရာပဲဖြစ်မှာပါ။အဲ့မှာတချို့လည်းနေနေပြီးရှုပ်ခံထားတဲ့အနေအထားမျိုးတော့ရှိပါတယ်။အဲ့ဒီရောက်ထပ်လာပြီးတော့ဆစ်ချောင်းထပ်ထိုးတဲ့နေရာမှာကျွန်တော်တို့ကာဝေးတဲ့တပ်တွေနေရာယူထားရတဲ့ပြန်ပြီးနေရာထားတဲ့အနေထားမျိုးမှာရှိပါလေဗျ။ဟုတ်ကဲ့ပါ။တို့ကျွန်တော်တို့ကာဝေးတက်တရားလည်းဒီမြို့နဲ့ပတ်ပတ်လည်းမှာတော့ဒီနေရာယူထားတာရှိပြီးတော့ဒီအချပ်ပစက်ကောင်စီဒါစစ်ကြောင်းထိုးလာပြီဆိုရင်ကျွန်တော်တို့ပြန်လည်းခုခံနိုင်အောင်လို့ပြန်လည်းတိုက်ထုတ်နိုင်အောင်လို့အသည့်အနေထားနဲ့တော့ဆောင်ရွက်ထားတဲ့အနေထားမျိုးမှာတော့ရှိပါလေဗျ။တဇူးရွာဟာကောလင်းမြို့ရဲ့အရှိတ်ဘက်9မိုင်လောက်အကွာမှာရှိတဲ့ရွာဖြစ်ပါတယ်။ပြီးခဲ့တဲ့မန်ရှလာနောက်ဆုံးဘက်ကလည်းကောလင်းမြို့နယ်အနောက်ချမ်းမှာစစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်တွေကြားတိုက်ပွဲတွေပြင်းထန်ခဲ့ပြီးတော့စစ်တပ်ဘက်ကအကြဆုံးများခဲ့တယ်လို့ကာကွယ်ရေးတပ်ဘက်ကလည်း၈ယောက်ထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်ခမညာ။မုံပြည်နယ်မှာလက်စစ်မီပုံမှုပြတ်တောက်မယ်လို့စစ်ကောင်စီလက်အောက်ကမုံပြည်နယ်လက်စစ်တပ်အားဖြန့်ဖြူရေးလုပ်ငန်းကထုတ်ပြန်လိုက်ပါရယ်ဘလို့အခြေအနေတိဖြတ်တောက်မှုတွေလုပ်သွားမလဲဆိုတာကိုတော့တန်လွင် time ကအီမီဆန်ကစူးစီးထားပါရယ်မွန်ပြည်နယ်ပါဝင်တိုင်းဒေသကြီး၃ခုမှာဧပြီနောက်ဆုံးပတ်ကစပြီးလျှက်စစ်တပ်ဖျက်တောက်မှု
ပုံမှုမြပြလာနိုင်တယ်လို့စစ်ကောင်စီလက်အောက်ခံဝန်ပြည်နယ်လျှက်စစ်တာဖြန့်ဖြူးရေးလုပ်ငန်းကထုတ်ပြန်ပါတယ်။ထုတ်ပြန်ချက်အရနိုင်ငံတော်ကဒေသတွေကိုနိုင်ငံတော်တရားစနစ်နဲ့လျှက်စစ်ပြီးဖြန့်ဝေပေးနေရမှာလက်ရှိရဲရွာရေအားလျှက်စစ်စစ်ရုံမှာဆက်တွေမဝင်နိုင်သေးမီရွှေလီရေအားလျှက်စစ်စစ်ရုံကဆက်တွေနဲ့တရားထုတ်လို့ဖြန့်ဖြူးနေရတာကြောင့်ဝင်အားလျှော့ချထိန်းကြီးမယ်လို့ဆိုပါတယ်။လက်ရှိမွန်ဒေသမှာတော့စစ်ကောင်စီကမြို့ပေါ်ရက်ွက်တွေမှာလျှက်စစ်မီကိုတရက်လျင်အချိန်6နာရီနေဘက်တွေမှာတရက်လျင်အချိန်6နာရီလောက်သာအလှည့်ကျစနစ်နဲ့လျှက်စစ်မီဖြန့်ဝေပေးနေတာပါ။SME လုပ်ငန်းရှင်တို့ကလက်ရှိကာလမှာလျှက်စင်မီတနေကုန်မလာတဲ့ကြားကမှလျှက်စင်မီပို့ပြီးပြတ်တောက်လာရင်စီးပွားရေးလုပ်ငန်းတွေပို့ပြီးထိခိုက်လာနိုင်တယ်လို့တန်လွင်တိုင်းကပြောပါတယ်။ဒီလျှက်စင်တွေပို့ပြီးတော့ပြတ်လာမယ်ဆိုရင်တော့လည်းလျှက်စင်မီကိုနှင်းခိုးပြီးလောက်တဲ့စီးပွားရေးလုပ်ငန်းရှင်တွေကပို့ပြီးတော့ထိခိုက်ရမှာပေါ့။များလာမယ်။ဟိုစားထုတ်တောင်းတဲ့မင်းချက်တွေအတွက်လည်းဒီလိုစီးလေးပို့ကောင်းတာတွေပို့တောင်းလာတာတွေပြတ်လာတဲ့အတွက်လည်းတနည်းနည်းတော့လည်းသူကဟိုဆိုးရိုးတော့တရားမှုတွေတော့ရှိတာပေါ့စီးပွားရေးလုပ်ငန်းရှင်တို့ကလည်းတက်စင်မီဆူဆူရွရွပြန့်တောက်လာတဲ့အတွက်မိဆက်ကြီးတွေကိုအသုံးပြုပြီးလုပ်ငန်းတွေလက်ပတ်နေရတာကြောင့်ကုန်စရစီတွေမြင့်တက်လာတယ်လို့ပြောပါတယ်အာတက်စင်မီတွေကလည်းပို့ပြီးတော့ဆူလာတယ်လေတက်စင်မီကအကြီးကကုန်ကြစိတ်ကြီးတော့ဆွဲတာကိုစီးပူးတွေကဆွဲတဲ့အခါကျတော့ဒီဟိုရတေးရထိုင်ရအမြတ်တက်နေမရနိုင်ပေါ့နော်အကုန်လုံးပေါ့လေဒီစီစီတက်တယ်ရက်စက်ကမရတဲ့ခါကျတော့လုပ်ငန်းတွေရဲ့လေပတ်မှုစိတ်ကဟိုကြီးလာတော့ပေါ့ဂုံဂုံကြစိတ်တွေကတော့တက်လာတော့ပေါ့လက်ရှိကာလဟာအပူချိန်မြင့်တက်လာမှုနဲ့တူရက်စက်မီရရှိမှုနှေးပါလာတာကြောင့်ကလေးငယ်တွေနဲ့အသက်ကြီးပိုင်းလူကြီးတွေကျန်းမာရေးထိခိုက်မှုရှိလာသလိုလူမှုစီးပွားဘဝတွေပါခက်ခဲလာတယ်လို့ဒေသခံတွေကပြောကြပါဗျ။မွန်ပြည်နယ်မှာတော့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအရင်လိုလျှက်စစ်မီပုံမှန်မရရှိတော့ဘဲအချိန်ပိုင်းသာရရှိနေပြီးဆူဆူဝါဝါလျှက်စစ်မီပြတ်တောက်မှုတံကိုဒေသခံပြည်သူတွေအလူးလဲခံစားနေရတာဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းတိုင်းဒေသပြည်နယ်အများအပြားမှာမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေဆင်နွှဲလာနိုင်ပေမဲ့မွန်ပြည်နယ်မှာအဲ့လိုလှုပ်ဖို့ဆိုရင်မွန်ဒေသအတွင်းလှုပ်ရှားနေတဲ့တော်လှန်ရေးအင်အားစုတွေပူးပေါင်းလှုပ်ဆောင်ဖို့လိုတယ်လို့တော်လှန်ရေးအဖွဲ့တချို့ကဆိုပါတယ်။သတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။မွန်ဒေသအတွင်းမှာလှုပ်ရှားနေတဲ့တော်လှန်ရေးအင်အားစုတို့ပူးပေါင်းမှသာတိုက်ပွဲတွေဖော်ဆောင်လာနိုင်တဲ့အပြင်မြို့သိမ်းစခန်းသိမ်းတိုက်ပွဲတွေလည်းဖော်ဆောင်လာနိုင်မယ်လို့မွန်ပြည်ကာကွယ်ရေးတပ် NSDF မှအတော်ဝန်ရှိသူတို့ကဆိုပါတယ်။မွန်ဒေသအတွင်းမှာလှုပ်ရှားနေတဲ့တွန်လိုက်ရင်အားစုတွေကတော့မွန်ပြည်ကာကွယ်ရေးတပ် NSDF မွန်ပြည်တွန်လိုက်ရေးတပ် NSRF မွန်ပြည်လွှတ်မြောက်ရေးတပ် MLA နဲ့မွန်ပြည်သစ်ပါတီ NSPAD စားတဲ့၅ခုထက်မနည်းသောတွန်လိုက်ရေးတပ်ဖွဲ့တွေလှုပ်ရှားနေကြပါတယ်။ဒီနှစ်မှာတော့စစ်ရဲအရှင်ဟုန်မြင့်တင်ဖို့စီစဉ်ဆောင်ရွက်နေတာရှိတဲ့အပြင်ကိုမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေလည်းဆင်နွှဲဖို့ရည်မှန်းထားတာရှိတာကြောင့်ပြေခရဲအေဘီလာ9ရက်နေ့မှာမွန်ပြည်ကာကွယ်ရေးတပ် NSDF နဲ့မွန်ပြည်တော်လှန်ရေးတပ် NSRF တို့အကြားပူးပေါင်းခဲ့တာဖြစ်တယ်လို့ NSDF ရဲ့တိုင်းရင်းမှူးတောက်တာသီရိမွန်ချောင်းကအခုလိုပြောခဲ့ပါဗျ။မွန်လက်နက်ကိုင်အဖွဲ့တွေအားလုံးစီလုံးကြဖို့အရေးကြီးတယ်။ကျွန်တော်တို့အနေနဲ့လည်းစစ်ရဲအရှိန်မြှင့်တင်ဖို့အတွက်အခုလောလောဆယ်ကမွန်ဖက်ဒရယ်ကောင်စီအောက်မှာရှိတဲ့ MSRF နဲ့ကျွန်တော်တို့ပူးပေါင်းထားပါဗျ။မွန်ပြည်ကာကွယ်ရေးတပ် NSDF နဲ့မွန်ပြည်တော်လှန်ရေးတပ် NSRF တို့အကြားစစ်တင်သားနဲ့စစ်ပစ္စည်းထောက်လှမ်းရေးလုပ်ငန်းတွေကိုပူးပေါင်းတော်ဖို့နဲ့တိုက်ပွဲတွေမှာမဟာမိတ်အနေနဲ့အထူးတကွတိုက်ပွဲဝင်တော်ဖို့သဘောတူညီမှုတွေရရှိထားတယ်လို့လည်းဆက်လက်ပြောထားပါဗျ။မွန်ပြည်နယ်အနှံ့မှာစစ်ရဲပြူဟာအရရန်သူကိုတိုက်ခိုက်ဖို့အတွက်မွန်တပ်တွေအားလုံးကပူးပေါင်းတိုက်ခိုက်ရမယ်။ကျွန်တော်တို့ရဲ့အန်တီမပန်တိုင်းကမွန်ပြည်နယ်အတွေ့မှာမွန်တပ်တွေအားလုံးပူးပေါင်းဖို့ပါပဲ။နောက်ဆုံးကျွန်တော်တို့ပူးပေါင်းသွားကြမယ်ဆိုတာကိုလည်းလက်ခံထားကြဖို့ပြောချင်ပါတယ်။တော်လရဲ့ကာလအတွင်းမှာမွန်လဲနဲ့ကင်တပ်ဖွဲ့တွေအားလုံးပူးပေါင်းကြပြီးတော့မွန်ပြည်ပေါ်ပေါက်လာတဲ့အချိန်အထိတိုက်ပွဲဝင်တော့ကြဖို့ကိုလည်းမွန်ပြည်သူတွေကလိုလားနေကြပါတယ်။အခုလက်ရှိအချိန်မှာတော့မွန်ပြည်နယ်အတွင်းအထူးသဖြင့်ကြက်မျောမျိုးနယ်မွန်နဲ့ကရင်အစပ်သမထချေရွာအနီးမှာနှစ်ဖက်ထိတွေ့တိုက်ပွဲတွေပြင်းထန်နေလျက်ရှိနေပါတယ်ရှင်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။